အမေတို့ရေပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှပရိသတ်တွေနားဆင်ရမယ့်ဇလန်းလေးကတော့စာရည်သူကိုပိုင်ရေးသားထားတဲ့ជីလူဖုန်နဲ့မိษาတော်ကြီးအပိုင်းနှစ်ကိုနားဆင်ရမှာဖြစ်ပါတယ်ဒီတော့ဇလန်းလေးမစတင်ခင်မှာကျွန်တော်တို့ရဲ့ channel ကနေအခုလိုမျိုးစိတ်ဝင်စားဖို့ရာဇလန်းလေးအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်သွားပေးပါအောင်ဗျာဗီဒီယိုအစ်တတင်တိုင်းမှာသိရှိရဖို့အတွက်လေဘေးနောက်ဟာနိုဒီခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျာဟုတ်ကဲ့ဒီနေ့ဇလန်းလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာဖြစ်ပါရယ်ဗျာတပည့်ကြီးတွေခက်ကြဲကြေးနေအောင်ရောက်တော့ အလင်းရောင်ရေးရေးလေးကိုမြင်နေရပါလေ။ဟုတ်ဘာနဲ့လဲဗျာ။နံလိုက်တာ။ဖိုးကလေးစိတ်မင်းနေဗားစိန်တို့ကတည်တိမ်မွေးကြီးနေထားသွားပါလေ။အတေကောင်ပုံနဲ့နေမြလား။ဟိုကျွန်တော်တို့သွားတဲ့ခေတ်ရောက်မရောက်သေးဘူးလားဗျ။အဲ့ဒီအပုံနဲ့တွေကငါတို့တုတ်တန်ကိုရှောင်းနေပြီဆိုတာပြောနေတာပဲ။ဗျာအမလီလီဖိုးနဲ့ရဲ့စကားတန်းကြောင့်ဖိုးကလေးတယောက်တုန်လှုပ်သွားပါလေ။ဒီတော့မှပဲမြေပြင်ကဒီစုံတရားနဲ့ခလုတ်ထိပ်မိပြီ။ ရှိကိုဟထူလဲကြသွားပါရင်သူတော်မှာရှိတဲ့ဆင်းမင်းကကြပြကြတိနဲ့ပုကလေးကိုလှမ်းပြီးတော့ဆွဲထုတ်ပစ်လိုက်ပါရင်ကဲငါတို့ရှင်နာရောက်ရင်တော့တိပင်းကြီးတွေအောက်ကလုံပြီးကွာအလင်းရောက်လဲမြင်ရမှာပါကွာလာဒေါနဲ့ထေကနေမြင်မြန်ထွက်ကြမယ်အတံကြားတဲ့အခါမှာတော့တွင်မြင့်ကိုယောက်လာချပြီးဓာတ်အောင်ကြောင့်တင်းတင်းလင်းလင်းမြင်နေရပါ යි မြေပုံမမို့တွေနဲ့မှတ်တိုင်ရဲ့လေတွေကိုလည်းတွေးရပါ යි တူတန်ဆိုတာဒါလားဗျအေးလေကွာခကြီးဆုံးပြီပေါ့ ဟေးဝါ dataPath ကျွန်တော်တို့ကဒီမှာဘလိုနေကြမှာလဲ။ခိုးရှင်နာကတစ်ပင်ကြီးကိုခြေစမ်း။တွင်လဲပြင်မှာတော့တစ်ပင်ကြီးတပင်ရှိပြီးကိုကိုပင်ကြီးလာတော့မတိပါဘူး။အကိုင်းခက်ဝေးဝေးဆဆားနဲ့အရွက်ကလည်းခအုပ်အုံးနေပါး။ငါနေတာအဲ့ဒီမှာလေ။ဒီတော့ခရီးကဒီမှာဆုံးပြီပဲ။ဟင်?ជីပင်ပေါ်မှာတော့လူတယောက်ဆန်းဆန်းကြီးကအိတ်နေပြီးဒါမှမဟုတ်ဒူတီကောင်များလားမတိပါဘူး။သူစီကဟောက်တန်ကိုကြာရတာကြောင့်ဒူရှင်တယောက်ဆိုလာတော့ ตีจาบออกตีไล่ไปโหกองก็เบะด๊อนี่แหละไม่ตีปูกว่าหืมตีอยากชี้ด <t ip> ีเลยเปาะเอ๊ะฮะตรุก็แหละดีมาไปหนีจ่าล่ะเอ๊ะเลยกว่าเก้ลาจโหกองน่ะเบะด๊อเลยไม่ตีปูงาสินต๊อดดูล่ะเลยไม่ตีปูฮะบลูอ๋อซาบงาสินต๊อดดูได้เท็นเลยโหลเปาะล่ะถ้าซุตีงาสินนี่กะเอ๊ะเลยกว่าโดละลงก็อปุ่นแน่ย่าได้บ่ล่ะไอ้นี่โกต๊อดดูล่ะ လေးပြခေခေခေงาจองาก็တော့ညောင်းနေពីกว่าตั้วပြီးออนาไลออกไปพูเนก็ไอ้หลูเปียวពីไอ้นี่ตูเยเบโกဝင်ပြီးออแห่ชาไลไปแซมเป้กาวนาก็တော့อพูเนเตียวก็แจมเม็งมอกูแห่ชาไลจาเนไอ้เปียวตั้วเกពីห่อหลูดองหนีไปดีတော့มาบ้าไซนโนเลพูนายเยเนเบ้มาไอ้นี่ตูโกตีชาจีไลมิไปหาผิดไม่มาล่ะพูก็เลยมึงอ่ะตู้ตีโหลล่ะหาตีดาบ่กวะ ဒီလူတွေဖာလာစကန်ကိုသွားကြမယ်ဆိုပြီးဘာဖြစ်လို့ဒီလိုရောက်နေရတာပါလိမ့်ဒါကင်းတူတူလူလိကွာဒါဆိုငရှင်းသွားပြီးတော့တူတာကဟိုပင်မိမ်မဘာနဲ့လူပေါက်တိတ်ဟုတ်တာပေါ့ကွာငါပဲကွာဒီခါမှပဲပင်မိမ်မဘာနဲ့လူတယောက်ကအနှားကိုရောက်လာပါတယ်သူ့ရဲ့လက်ထဲမှာတော့ငရှင်းနေကလှုပ်လီလှုပ်လဲနေရှိနေပါလေကဲမင်းတို့အတွက်ငါကြိုပြီးတော့ဖမ်းထားတာဘာကွာဒီငရှင်းနေလားအေးလေကွာဘာလို့လဲ ငှရှင်ကကောင်းပါကောင်းကွသူတို့တွေကအပေါက်ကောင်တွေကိုအပါတရဆောက်ပြီးတော့ဘဝဖြူဖြူဖြစ်နေတာလေဒါကြောင့်ငါတို့ကလည်းသူတို့ကိုမြေကြီးရှေ့ရပြန်ပြီးတော့ဆားတာပေါ့ကွငှရှင်ကြက်တိုက်ကမှွေ့မှွေ့လေးဆိုတော့အငမ်းမရမကြိုက်ကြနဲ့နော်မင်းတို့ကြောင့်ငါတို့ဖုန်းနဲ့ပင်မန်းတော့ပြီကွငါဒီကောင်တွေကိုမိကြင်အောင်မယ်ဖုန်းကတော့ငကြင်ကိုတိတ်ကြိုက်တာကွတုတ်တန်ကုန်းရဲ့အလွန်တော်တဲ့ထဲကခွေးဥတန်တွေကိုကြလိုက်ပါ යි ခွေးဥတန်တွေရဲ့အပြင်တော့သူတို့ရှိနေတဲ့တုတ်တန်ဝင်းကြီးအမောင်တို့တွေက ជីအောင်တို့ရဲ့オーダンကိုလေသူတို့ນິອ້າຍရဲ့ໄສກູຂໍຈາຊີແກບາຍပြီးတော့တောບະກາတໍເລດັນຈີກາແລຖັບပေါ်ລາໃຫ້ပြန်ມາວ່າຊင်ເອົາະໃບຜິດນາເລກວ່າດໍໂຮນະເອົາະတໍເລດັນອະລູຂໍເລກວ່າດໍຊောက်ດາລາເອີອັນນີ້ລູပြောຍາມາບໍຍຸດທິຍະເບ່ຕຣູຊິຂະລັ້ນລັ້ນຕິດເປັນເຍອອຄວૈກາອັນດັ່ງຈົ້າໂພກເລດອງໝໍວ່າຊင်ລູລູຈີດອງຖິ່ນຫຼັນຕົ້ວໃຫ້ບາຍບໍ່ບໍ່ບໍ່ໄດ້ກວ່າບາເລ အင်္ဂါလေးပဲဒီမလေးကသရေများလားမသိဘူးနော်ပုကလေးကခိုင်နေရကနေထပြီးတဲဘောကိုတက်ဖို့ပြင်လိုက်တော့မင်းကကြောက်တက်လုံးမလားကွာမကြောက်စရာရှိလို့လေကွာသရေဆိုရင်လေအတန်နဲ့ပဲငါတို့ကိုချက်လို့ရတာဒီထက်ပိုမဲဆိုရင်လေကိုတင်ပြိုက်အောင်ပေါ့ကွာကိုတိလဲအောင်မလုပ်နိုင်ပါဘူးကွာထိုင်သမ်းပါမင်းอ่ะလေကွာငါတောင်လုံးရှိပါရဲ့ကွာဘာစိန်ကအဲ့ဒီလိုပြောပြီးမိသူကိုယ်တိုင်းကလည်းအတန်လာတဲ့ဘက်ကိုစူးစိုက်ကြည့်ပြီးတော့တုံလုံးနေခဲ့ပါ යි ဘာစိန် မင်းလေကြောက်နေတာလားငါကြောက်တာမဟုတ်ဘူးကွဒေါသထွက်လို့မယုံရင်ကြိငါသွားပြမယ်။ဘောဆိုင်ဟုတ်ကျွန်တော်တယောက်တည်းမထားခင်းနဲ့လေဗျာကျွန်တော်လဲလိုက်มาပေါ့။ပူလေကအဲဒီလိုပြောပြီးသူကလည်းထင်းချောင်းတစ်ချောင်းကိုယူလို့အရေးကိုပြီးဘောဆိုင်နောက်ကိုလိုက်သွားပါလေ။သူတို့နှစ်ယောက်လေစကမ်းတဲနေရာလေးနဲ့ခလန်းလန်းကိုယောက်တော့ပူနဲ့တယောက်အိတ်နေရာကနေထပြီးတော့တဲပေါ်ကနေဆင်းလိုက်လာပါလေ။စင်မင်းတယောက်ကတော့လုံလုံယာယာကြီးအိတ်ပေါ်နေပြီးတော့ အချင်းတော်မရှိပြင်ပေအလုံကိုပြင်းမနေတော့ညိတွားလိုတော့နေခဲ့ပါလေဒီချိန်မှာပဲဘားစိန်တဲ့ဖိုးကလေးကညိတွားတန်ကြတဲ့တစ်ပင်ရဲ့နောက်ကိုအမောင်တို့လေးကိုလျှောက်သွားတဲ့အခါမှာတော့အမောင်တို့ချုံမုံလေးတွေကသရဝတ္ထကောင်ကဘားစိန်ကိုကျိုးတရတိုက်ခိုက်လာတာကြောင့်ထိလန့်တကြားဖြစ်သွားပါလေသူတို့တွေလည်းထိလန့်ကြောက်လန့်တဲ့ကြောင့်အော်ဟစ်နေတဲ့အချိန်မှာပဲရှီမောတန်ကိုကြားတာကြောင့်အတန်လာတဲ့ဘက်ကိုလှမ်းမီတော့ជីလိုက်ပါလေကြောက်တက်လိုက်တာကွာဘာကောင်လဲကွာဘရကောင်လဲ တရေတစီကောင်းလားကွာဟမ်ရှင်းမောပြီးတော့သူတို့နောက်ကိုရောက်လာတဲ့ဖုန်းနဲ့ကိုပိုကလေးကမိလိုက်ပိုင်တရေလည်းမဟုတ်ဘူးတစီလည်းမဟုတ်ဘူးကွာဒါပြင်ပါလဲဗျငှက်မဖြစ်နိုင်တာဗျဒီမောင်ချုပ်ုပ်တွေကညှိွားတန်ကြောင်လာကြည့်တာဗျဒီရောက်တော့မှညှိတန်တစ်ချက်ပြပီးချူတူစီကိုတိုက်ခိုက်ဖို့ထွက်လာတာဘာကြောင့်ငှက်ဖြစ်ရမှာလဲဗျမင်းတို့ကဟမ်တော်ရဲတောင်နေနေလာကြတယ်လဲပြောသေးတယ်ဘာမှလည်းမသိ ဘိုးသူတားလည်းမရှိပါလားကွာဟမ်တနာစရာတွေတနာစရာတွေမှတ်တာအဲဒီကောင်ကတရေလည်းမဟုတ်ဘူးတစီလည်းမဟုတ်ဘူးငှက်ပဲကွာငှက်ပဲဒူညီးတံလိုအော်တတ်တဲ့ငှက်ငှက်ငန်နွားလိုခေါ်တယ်ကွာဘာတရေတစီမှမဟုတ်ဘူးကဲမင်းတို့အိတ်လိုက်ကြအောင်မနေ့ပြန်ခီထွက်ကြရှိတယ်ကွာဟေးဘာလို့လဲငါ့အတွက်အရေးကြီးတဲ့ကိစ္စရှိတယ်အဲ့ဒါတရင်ရထားတယ်ကွာဖိုးထင်းရဲ့ဗရမကြီးတရင်မော်ကွာ သောဆိုကျုတ်တူကခမောင်းနဲ့လက်ရမှာပေါအေးလေကွာဘားစိန်တယောက်ကတော့ကြိတ်ပြီးတော့ဝန်သာตွားပါတယ်ဖိုးနယ်ခยีထွင်သူတို့ကိုမခေါ်တွားမကူဆိုရင်နေတာကြောက်ပါဟုတ်ပြီလေဆိုပြီးတော့ဘားစိန် ਨੇ ဖိုးကလေးလေးတယောက်မျက်နာတယောက်ကြီးလို့ခေါင်းဆက်ငိမ့်မြားလိုက်ပြီးចံခင်တဲပေါ်မှာလှဲချာလိုက်ပါဖိုးနယ်တယောက်ကមីបုံសီကိုធ្វើទွားပြီးသူកឯပြီးခဲ့រាចောင်းធីមីបုံရဲ့နေភေးမှာအချမ်းပြေတွေ့មីထိုင်លំပြီးတော့នីកគេបាយညစီတဲမှာတော့ဖိုးထိန်ကိုម見နေមីပြီး ဖိုးထင်းရဲ့မျက်နှာမြင်လိုက်တာနဲ့ဒေါသတွေကထွက်သွားပါလေ။ဗါရဲ။ချင်းနေချောင်းမကေကောင်းနဲ့ဟမ်။သူကတနာလို့ဆိုပြီးချင်းနေချောင်းပါတဲ့ဖိုးထင်းကိုကယ်မိပါလေ။ကျေးဇူးရှင်ကိုကျေးဇူးချင်းခင်ရပြီ။ဘိုးစဉ်ဘောင်းဆက်ကအဖိုးအဖွားပိုင်တဲ့ပထမမျိုးတွေကိုတူငယ်ထားတဲ့ဖိုးထင်းကခိုးယူသွားခဲ့ပါလေ။အဲဒီလိုဆိုတော့ဖိုးနဲ့တူအောင်လေဖိုးထင်းကိုအပြစ်ပေးဖို့အတွက်ချီရခန်လိုက်ခေရကနေလူသုံးယောက်နဲ့လဲဆုံးခဲ့ပါလေ။သူတို့တွေကဖိုးထင်းနဲ့ပတ်သက်သူတွေဖြစ်ပြီး ဖူးထိန်စီကဗရမျာကြီးကိုသူတို့တွေရှားသွားခဲ့ပိုင်ဒါကြောင့်မေဖူးထိန်ရဲ့ဗရမျာကြီးနဲ့ပတ်သက်ပြီးသူတို့တုံယောက်ကိုတော့တုတ်တန်ကိုလှည့်ပြပြီးတော့ခေါ်ခဲ့တာပါသူတင်ထားတယ်လို့သူတို့မှဗရမျာကြီးရှိမယ်ဆိုရင်တော့ပြန်လေတင်းစီယူငင်မို့ပါဒါပေမဲ့ပထမအနု ਨੀ တုံယောက်မှဖြစ်ပြီးဖြစ်မလာရင်တော့အကြမ်းကြီးကိုတုံယောက်မှာပါမနေ့ရောက်မှပဲသူတို့အားလုံးကိုပွင့်မင်းလင်းလေးမိရပါမှာတေးပေါ်မှာတော့နိနေချာချာအိပ်ပျော်နေတဲ့လူတုံယောက်ကိုကြည့်လိုက်ပြီး အကနေ online မိပါလေဒီတန်းရောက်ဘားစိန်တို့တုံးရောက်လေလူလူကြီးမရှိတာကြောင့်ဘွနတ်တယောက်ကဘာကိုကျင့်တဲ့ပီတိဖြစ်သွားမှန်းမသိပါဘူးသူရဲ့ကြီးကောင်တို့အတံပြုတ်လိုက်ခြင်းကြောင့်အမောင်တို့ထဲမှာရှိတဲ့တပင်းနေဂိုင်းထက်ကနေကြီးကောင်တွေကအော်ဟစ်ပြန်ဝဲလို့ထားကြပါလေဒီထက်ကတကောင်သောကြီးကတော့ဖိုးနက်ရဲ့ပခုံးပေါ်မှာလာရောက်နားရပြပါလေကြီးကဖိုးနက်ပခုံးထက်မှာနားနေရင်တောင်မှတစ်ဖြည့်ဖြက်ခဲ့လို့အော်လိုက်ပါလေစာနေပြီလားကွာဟမ် မင်းတို့တည်းမနဲ့ပြန်စားစရာလုတ်ပေးပါမယ်ကွာဖုန်းနဲ့ကជីကောင်ကိုနားလေတယ်လို့ပဲပြောလိုက်ပါရင်ជីကန်ကလည်းနားလေတယ်လို့ဖုန်းနဲ့ရဲ့ပကုံထက်ကနေပြန်ပြီးတော့ထွက်သွားပါရင်အမောင်တို့ထဲမှာတော့ជីကောင်လေးကအကွေးပြောက်သွားခဲ့ပြီးဖုန်းနဲ့လဲတဲပေါကူခြေဖွာနှင်းလို့쟁ကင်းပေါ်မှာလဲချလိုက်ပါရင်မကြမိအချိန်လေးတည်းမှာတော့အဲ့ဒီနေရာမှာရှိတဲ့တဲလေးဘောကတုံးလုံးပလက်အိပ်ပျော်နေကြတဲ့ဒူသာယောက်ျားရဲ့ဟောက်တန်ကြီးကကျေလောင်စွာပဲထွက်လာခဲ့ကြပါ အလင်းရောက်ကလုံးလုံးလောက်ရောက်လာခေတာနဲ့တင်နေပြည်သိပင်စီကဇီးခွက်တကောင်ရဲ့အတန်ကိုကြားလိုက်တာကြောင့်ယောက်သားသားသုံးယောက်လေတပြိုင်နက်တည်းမှပဲအိယာကနိုးလာခဲ့ပါ යි အဲဒီအချိန်မှာတော့ဇီးခွက်ကောင်ရှိရာကိုជីတကောင်ကရောက်လာပါတယ်ជីစုပ်ជីပေးကများဟင်ဇီးခွက်ကိုဝင်ပြီးတော့깟ရတယ်လို့ဗဆင်ကအဲဒီလိုပြောပြီးဂဲတလုံးမို့ကောက်ယူပြီးတော့ជីကောင်ကိုလှမ်းပြီးတော့ပြင့်မဲ့လုံးမှာတော့ပုန်နေကជីကောင်ကိုអေါ်လိုက်တာကြောင့်ဗဆင်တယောက်လေ แกเน่ပြိမဲ့အချိန်ကရစ်တန်သွားပြီးဖုန်းနက်ကိုတအန်တော့နဲ့ကြီးလိုက်ပါဇီဝက်ကိုတိုက်ခိုက်နေတဲ့ကြီးကရုတ်တရက်ပဲဖုန်းနက်စီကိုပြန်နှမ်းလာပြီးတော့ပကုံးထက်မှနားလိုက်ပါမင်းอ่ะပြည့်ကျဉ်နေလားကွဟာအဲ့ဒီကြီးကလိမ့်မလားဗျာဟင်ဟိုခမောင်မွေးစားထားတာလားငါဒါဆိုလဲဟုတ်တယ်တပေဆိုလဲဟုတ်တယ်ကွအော်ဒါဆိုလဲတောင်းမှန်ပါ रे ဗျာကျုပ်ကတိုးကြီးကန်းအကောင်ရိုက်ချင်လို့ပါဗျာ မင်းတို့တွေငါ့အောင်လိုက်ခဲ့ကြတဲတဲ့မှာတော့ဂင်တူတူလူနဲ့ပင်မမဘာနှစ်ယောက်ဂျန်ခဲ့ပြီးသူတို့ကညခရရထားတဲ့ငရှိန်ောင်မိခင်ကိုအာဘာတရစားတော့လို့ဂျန်ရင်ခဲ့ပါလေသူတို့အုံယောက်ကိုလည်းပြုံးပြပြီးတော့လက်ပြဂျန်ခဲ့ပါလေကဲမင်းတို့နှစ်ယောက်ဘယ်မှမသွားကြနဲ့ငါပြန်လာခဲ့မယ်သူတို့နှစ်ယောက်ကဖုန်နဲ့ရဲ့တပည့်တွေလားမဟုတ်ပါဘူးကွာဒီလိုပြောပြီးဖုန်နဲ့ကသူတို့အုံယောက်ကိုတဲနဲ့ခလင်းလင်းနှစ်ယောက်ကိုခေါ်သွားပါလေအဲ့ဒီညာကိုတော့ ຍາກະໂຕໂຕ ཕྱ ່ຽວລາ ગે ບີ້ວ່າຈ້າອົປົ່ນແຫນ່ນໃຫຍ່ໃນເລ້ສໍລາຕື່ມອີບວ່າໃດດູດີດີລາບະອໍແມນຕື້ນຈັນອະທີກອງນີ້ມາລາບະជីກອງນີ້ກໍຂະມຍາຕັດປິ່ອຊ້າຖາລະລາດະໂກလုံးມາတော့ຫນັດໄຊຍາປະດະບວາເນເຕິນເຫຼືຈາແລະຕຣີໄຊັນນີ້ບາບໍ່ຫຼຸອຜິດໃນມາເລກວ່າជីກອງນີ້ກະຕັດແຜ່ຖາລະບາລຸເລບະອໍໂຕລືເອອສາລີກວ່າຖ້າຊູ້ແຕນ້າກາເມງບົງນີ້ກະບາດີເລບະບາດີມຍົກຖາລະລະ သူတွေတွေတော့မဟုတ်ပါဘူးเนาะဘယ်ဟုတ်ပါ့မလဲกว่าဒီလောင်းတွေကိုကျုပ်ကမြှောက်လိုက်ရတာဗျာသူတို့တွေကနေစတူဟာအလောင်းတွေကိုစားတောက်ကြတယ်ကျုပ်ကအဲ့ဒီအနှမ်းသက်တွေကိုမခံနိုင်လို့မြည်မြုပ်ပေးလိုက်ရတယ်ဒီတည့်ရက်နှစ်ရက်ကျုံရှိရနေဒီကောင်းနေတော်တော်များများဖြစ်နေတာဟာဗျာဒါကြောင့်ခမရတော့ကျုပ်ကိုကုညီရလိမ့်မေဗျာကဲပါမင်းတို့တွေလေးဒီမင်းဆက်အကောင်းကောင်းကြီးပါမယ် Jesus တင်းနေအထိတ်မှတ်နေပေါ့ဖိုးနေကအဲ့ဒီလို့ပြောပြီး အင်းမရှိတဲ့တဲပေါကိုတက်ဖို့ကြိုးပြီးတော့တဲအူလေးရှရာကိုထွက်သွားပါရင်ဘားစိန်တို့၃ရောင်လေအပုတ်ကောင်လေးကိုမြေမြုပ်ပေးတာကြောင့်ချောင်းငုတ်သွားပြီးရေချိုးလိုက်ကြပြီးတော့တဲပေါမှာတန်နာနေလိုက်ပါအဲဒီလိုနာနေရကနေသူတို့၃ရောင်အိပ်ပျော်သွားကြတော့ဘလောက်ကြာကြာအိပ်ပျော်သွားတယ်မသိပါဘူးစုစုညဉ့်ညံ့နဲ့ជីကောင်တို့ရဲ့အတန်းကြောင့်သူတို့၃ရောင်လေနိုးလာကြပါရင်ဒီခါမှာတော့ជីတဲဦးကအတော်ကိုများပြီးမဲမောင်တို့နေပြီးတော့ជីတီကိုမြင်လို့အံ့ဩချင်းနဲ့ ជីរੂရဲ့အောင်မြေပြင်းឡမ်းမော်ကဖូនက်ကို追လိုက်တာကြောင့်ဖូនက်တွေဆိုးရင်စီဖြစ်သွားပါတယ်ဟာဖူမဖូនက်မဟုတ်တော့ကသူ့ကိုជីကန်းนี่ကဝိုင်းနေတယ်ကွာဟောဘာဖြစ်လဲမသိဘူးကွာတော့ကြည့်အောင်ជីလူပ้าဆိုင်ကပြောလိုက်တာနဲ့ဖูกလဲနဲ့စိမ့်မင်းလဲ追やてんเจ้านี่ကိုကောက်ယူလို့ဖូនက်စီကိုပြေးသွားပါတယ်အတော်လင်းတဲ့ជីကောင်นี่လိုပြောရမှာပါဖูกလဲနဲ့စိမ့်မင်းတို့ဖូនက်စီကိုပြေးလာတာကို追見なちゃうជីကန်းတို့လဲတအားအော်ပြီးတော့ပဉ္စတ်မှာပြန်နှမ်းနေပြီ တော့အုတ်သေးကိုလှည့်ပြန်သွားကြပါဘုနဲ့ជីကောင်လေးကမနှဲပါလားဗျဘလို့ဖြစ်တာလဲအေးလေជីကောင်ပါလာလို့နေမှာပေါ့ကွာဖွနဲ့ကမနိုင်မနှင်းထမ်းလာတဲ့ຫມွေကောင်ကိုပြပြီးတော့ပြောပါတယ်ဒါဟာစပက်ကြီးຫມွေလားဖွနဲ့တတ်ထားတာလားပြီးပါဗျာလေးပါတယ်ကျွန်တော်တို့တည်ပြီးပါမယ်နင်းနုကຫມွေသားစားတယ်မို့လားဟုတ်စားပါလေဖွနဲ့အေးကောင်းနေကွာစပက်ကြီးသားပို့ပြီးတော့ကောင်းနေကွာជីကောင်ဆိုရင်တော့စားပါလေ ကျွန်တော်တို့ဒီကောင်ကိုအသာဖြတ်လိုက်တော့မယ်။အေး၊ငါရေချိုးလိုက်အောင်ပဲကွာ။ဒါဆိုအကျိုးလေးလိုက်ခဲ့မင်းပါ။ဘားစိန်နဲ့ဖိုးနဲ့လေချောင်းထဲကိုရောက်တဲ့အခါမှာတော့စိန်မင်းနဲ့ဖိုးကလေးတို့ကချောင်းစမှာမြွေကြီးတစ်ကောင်ကိုအေးစုပ်လို့ဝိုက်သေးကဥရေကိုနှုတ်နေကြပါလေ။ဖိုးနဲ့နဲ့ဘားစိန်လေချောင်းထဲမှာရေတိမ်တာကြောင့်ရေနဲ့တဲ့ချောင်းရဲ့အောက်ဘက်ကိုဆင်းလာခဲ့ကြပါလေ။ချောင်းစတဲ့ပင်ကကြီးကောင်ကတို့တို့ကိုကြိပြီးတော့អော်နေခဲ့ပါလေ။ဖိုးနဲ့ကြည်စမ်းပါအောင်ပါ ဒီကောင်ကဘာပြောကျင်တာလဲမသိဘူးဗျဖိုးနဲ့ကជីကောင်ရဲ့အော်တန်းလိုလိုက်អော်လိုက်တာចောင်းខ ्वा ဆိုင်တိုအောင်မျက်လုံးပြူးသွားပါတယ်ဖိုးနဲ့ဒါကိုလုံးဝနားမလည်နိုင်ပါဘူးတិပင်းတိတ်ခိုင်းတဲ့ကជីကောင်လေဖိုးနဲ့ရဲ့အော်တန်းကြောင့်တိတ်ခိုင်းတဲ့ကရုတ်တရက်ဆုတ်လှည့်ပြီးတော့ပြန်ထွက်သွားပါတယ်ခင်ဗျာជីကောင်ရဲ့အတန်းတိုင်းអော်လိုက်တာလားသူ့လိုပဲလားကွជោកကអោច í တာပါဗျာဟိုជីစကားများတက်နေလားဗျာអော်ဘယ် ਨੇ တက်ရမှလဲဗျာလူကတိရိစ္ဆာန်စကားတက်ရတယ်လို့ ဘလိုလိုဖြစ်နေပါလေဗျ။အော်ဒီလိုလေးဗျ။ရှ िख ိဘီယင်လက်ထက်ကဒတိယဆန်းရဲ့သကားကိုတက်ကြသူတွေရှိတယ်လို့ပုံမြင်နေတဏာရီတွေထဲမှာပါတယ်လေဗျ။အော်ခမးလေ။ဒါပေမဲ့ဘယ်သူမှကိုယ်ရီကြုံမှုတော့မဟုတ်ဘူးလေ။ဘလိုလိုဖြစ်နေပါလေဗျ။ဘားစိန်တယောက်လေခေါင်းတဆက်ဆက်ငိင်းလို့ရင်းနေအိုင်တစ်ခုတည်းကိုဆင်းလိုက်ပိုင်။ဟာမဆင်းနဲ့မဆင်းနဲ့။ဘာဖြစ်လို့လဲဗျ။ဟိုမှာတွေ့လား။သူဆင်းရမယ့်နေရာရဲ့ချောင်းတစ်ဖက်အဆက်ကရင်းအိုင်ဖြစ်နေပြီး ဒီနေရာမှာပေါက်နေတဲ့တိမင်ခြုံနယ်တဲကတခုကရေတဲကိုကြာနေတဲ့ခိုင်းပြမှာတော့မွေတေကောင်းကဗပြင်းထောင်းနေတာတွေးလိုက်ပါတယ်တကယ်ကိုမြန်လိုက်တဲ့အဖြစ်ကတော့ဝါဆိုင်နဲ့ပွတ်နေလေ GI 14ကမွေကောင်းကိုငေးမောကြည့်နေတဲ့အချိန်မှာပဲជីကန်တေကောင်းကအိုဟေ့ပြန်နှမ်းလာပြီးတော့ဗပြင်းထောင်းနေတဲ့မွေကိုရုတ်တရက်ပဲတုတ်ချီတောရေးပါတယ်ဟာတကယ်ကိုအံ့ဩဖို့ကောင်းနေပြားအေးကွကဲဒါလေအန်ရမရှိတော့ပါဘူးဝါဆိုင်တယောက်ကတော့ ကြောက်ကြောက်ရုံုံနဲ့ပဲရင်အင်းလေးကိုဆင်းလိုက်သွားပါလေ။ဘားစိန်နဲ့ဖိုနာတို့နှစ်ယောက်လေရေးချိုးနေကြတဲ့အချိန်မှာတော့ကဲကျွန်တော်တို့တဲအုပ်ပြန်ပြီးတော့မိခင်ထားလိုက်မယ်။ဖိုကလဲနဲ့စေမင်းကချောင်းဆက်ကနေလှမ်းဝပြီးတော့ပြောသားပါလေ။ဖိုနာနဲ့ဘားစိန်တို့လေရေးချိုးပြီးတဲ့နောက်မှာတော့တဲကိုပြောင်းသွားကြပြီးတဲရှိမှာတော့ထင်းမီးဘူးကြီးတစ်ခုကဖြစ်နေခဲ့ပါပြီ။ဖိုကလဲနဲ့စေမင်းတို့ကလည်းမီးဘုံမီးမှတွေ့လိုက်ရပြီးအတန်ကြာကြာမှာတော့မီးခေါင်မိခင်ကိုစားဖို့အတွက်အတင်းဖြစ်နေခဲ့ပါပြီ။ เกซ้อมเมพุเอเออยู่ลาแกยีเตบูเลอยู่ลาแกเกมินุอ่วยงามาရှိတယ်กွာພູເນກະອ້າຍລໍປຽວບີ້ປຽວມູປລິນດັບລິນກໍຊາໄປໃບບາເລຍະงາຢେຊີ້ກွာມິນຸກໍອ້າຍແຂງຢາມເລອັນນາບາເລອຽດຍາພູເນກະອຽດຕົກແດລະອີ້ລະກွာຕໍເດຈອງແນ່ມາຫນີຫຍາດາສໍເຊພີ້ວາພີ້ດໍຕົກໄປເຫກွာນິນେປາປາບາງາຈີຊືມຫນໍ တနည်းတပန်းနပတ်ပြင်းပို့ပြီးတော့မတောက်ပါ우ဟာဒါနဲ့ဖုန်းရဲတပ်ကဘယ်လောက်ရှိပြီလဲဗျ90နဲ့60နေကြော်ခဲ့ပြီဘားစိန်ကရော90ပါဘားစိန်ကတော့မတောက်ဘူးပေါ့အေးလေကွာဖိုလ်ကလေးစိမ်မင်းဖုန်းရဲတို့ကအရဲကိုတောက်လိုက်ကြပြီးဘားစိန်ကတော့ဘေးမှနေပြီးတော့အမီစားပဲနေခဲ့ပါဟာဖုန်းရဲကတောက်နေသားပဲเนาะကဲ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 စားကြ បងសែងកញ្ញាកូនចង់មីအောင်មិញប่ะមីលីភូននេះពိုးធိန်នេះមីនេះဘယ်လိုប៉ះតလဲဟင်អូပြောចាំមកဘယ်လိုប៉ះតလဲလို့អ ማ ណៃပြောនិយាយနေអូបਾមិនមប៉ះតបោតិកេះឡាគេហូបប៉ាពីមីនោះញ៉ាំលេយកមីនោះនេះពိုးធိန်នេះဘယ်လိုប៉ះតလဲបਾមិនមប៉ះតបោវ่ะតិកេះឡាហូបប៉ាដែរវ่ะថាភ្លេចមីនោះញ៉ាំក៏បងសែងនេះဘယ်လိုប៉ះតလဲ ဟုတ်ကျွန်တော်နဲ့စင်မင်းကတငယ်ချင်းပါ။ဘာစင်ကတော့ကျွန်တော့်ရဲ့ဦးလေးပါ။တေးပြီ။ဖူးထိန်နဲ့ဘာမှမပတ်သက်ဘူးဆိုတာတကယ်လား။တကယ်ပါဗျာ။ဒါဆိုဖူးထိန်စီကဒီစုံတရားကိုရှာနေကြလိုက်နေကြတာရော။ဘာလဲ။နေပေါင်းမြကျုတ်တူကိုကြီးမင်းနေတာ။ခမ ्या ကလည်းပြန်ပြီးမေးအောင်ပဲ။ခမ ्या ကရောဖူးထိန်နဲ့ဘလို့ပတ်သက်တာလဲ။ဘာလဲကွ။မင်းတို့ကတကယ်မသိလို့မေးတာလား။တေးရယ်နဲ့တမင်းတကာမေးတာလား။ တီကျင်တော့ပါဗျာဘာမှမသိတာအမှန်ပါဗျာဟုတ်ပြီငါမင်းတို့ကမင်းမှန်မှမဖြစ်ဘူးနော်အခုမေးမေးတဲ့မိကုန်းကတော့ငါအမှန်ဖြစ်ပြမယ်ဟုတ်ပါပြီဗျာပြောစမ်းပါငါတို့စီကိုလုံးခဲ့တဲ့တပတ်လောက်ကဖူးထိန်လျှောက်လာတယ်ကွာဘဲဝင်လေဗျဒီဟုတ်ပေါ့ကွာညမလာတဲ့ဆိုတော့ငါသူကိုလက်ခံထားလိုက်တယ်အဲ့လိုနဲ့နောက်နေ့ရောက်တော့ तू ကငါစီကတန်မိုးကြီးမတဲ့အရာတခုယူပြီးတော့ထွက်သွားတယ်ကွာ ဟုတ်ပါပါလေဗျဖူတင်းကတကယ်ပဲခမ ्यास ီကတမိုးရှိတဲ့အရာကိုယူထားတယ်ဆိုလားအဲ့ဒါဗားလေဗျတမိုးရှိတဲ့အရာလို့ပဲပြောမယ်ဟုတ်တယ်သူယူထားတယ်ကွာအဲ့ဒါကြောင့်ငါသူ့နောက်ကိုလိုက်နေတာဂျမ်းမမင်းတို့နဲ့追ပြီးတော့မင်းတို့ပြောလို့သိရတာကွာဖူတင်းကသိပြီသူတို့စီမှာရှိတဲ့အရာကမင်းတို့မရလိုက်ဘူးလို့ပြောတာကိုငါမယုံဘူးကွာပဘာကိုပြောချင်တာလေဗျဘာစိမင်းငါ့ကိုမညာနဲ့ကွာ မင်းဖိုးထိန်စီကဗရမကြီးကိုလိုချင်လို့မလားဒါကြောင့်သူ့နောက်လိုက်နေတဲ့တီဆုံးကေတာကိုငါတီးလိုက်ရတယ်လေမင်းတူလုံးစီကဘာမှမရလိုက်ဘူးပေါ့မင်းလည်းညားရဲກွာဖိုးထိန်စီကဗရမကြီးချလိုက်တယ်မဟုတ်လားအမှန်ပါဖိုးနဲ့ရေဘာမှမရလိုက်ပါဘူးဗျဒါဆိုဖိုးထိန်စီကဗရမကြီးကိုလိုချင်နေတာတော့တကယ်ပေါ့ဟုတ်တယ်လေဗျခင်များပြည်စီမင်းကမသိခဲ့တာအခုသိပြီလေပြန်ပြီးတော့ပလိုသိတာလေဗျ ကျို့မှလည်းမရှိပါဘူးဗျာ။မင်းကမပေးဘူးလား။အာဒီဖိုးကြီးကတော့ဗျာ။ဖိုးကလေးကလူငယ်ပြီပြီပဲစိတ်သက်သူဖြစ်တာကြောင့်အနီးမှရှိတဲ့ထင်းချောင်းကိုလက်ရရပြတ်ကောက်ယူလို့ဖိုးနဲ့ရဲ့ဥကောင်းကိုရိုက်ချလိုက်ပါလေ။ဖိုးနဲ့တယောက်နေကြသွားတယ်ဆိုပေမဲ့ကြပြာကြတိယုံထားပြီးခြေတွင်းမှရားလိုက်တဲ့ဓမနဲ့ဖိုးကလေးကိုခုတ်ချလိုက်ပါလေ။အဖိုးကြီးကမူးနေပြီဆိုပေမဲ့ရှုတ်တယ်လို့မရပါဘူး။ဖိုးကလေးတယောက်ကလက်ဦးမှုယူလိုက်ပြီးမဲ့သူရိုက်လိုက်တာက ဆင်းမိနေတဲ့တကိုင်းကျောက်ပြစ်တာကြောင့်ဘူနက်ကိုဒုကပေးနိုင်ခြင်းမရှိပါဘူးဒါ့အပြင်ဘူနက်ရဲ့လက်ထဲကဓမလေးကတော့ဘူကလေးရဲ့ဥနောက်ကိုထတက်ကွေးသွားစေခဲ့ပါ යි စိန်မင်းနဲ့ဗဆိန်တို့လည်းတရင်ခါဖြစ်သွားတဲ့ပြည့်ရဲကိုကြောင်တောင်ငေးကြည့်ရတာကနေရုတ်တရက်အသီးဝင်လာပြီးတော့ဒဲဘော်ကနေခုန်ဆင်းပြေးသွားကြပါတယ်သူတို့တွေကဒဲဘော်ကဆင်းမိတာနဲ့ဘူနက်လေကြီးကြီးကောင်လို့ဩပြီးတော့လိုက်ခဲ့ပါရင်ဒီတော့မှဒေါနဲ့တဲ့မှာအခြေခံတအုပ်က ဆူညံတဲ့အသံတွေပြုတ်ပြီးထွက်လာကြပါတယ်။ကြည်ကံအုပ်ကဘားစိန်နဲ့ဆင်မင်းတို့ရဲ့နောက်ကိုအရှိန်နဲ့လိုက်သွားကြပြီးဖုန်နဲ့တယောက်လဲကျတည်ဆုံးနေတဲ့ဖੂကလေးကိုကြည့်ပြီးတော့မင်းကငဲပါသေးတယ်ကွာ။ငါဘာလို့လူလဲဆိုတာမင်းမသိသေးဘူးကွာ။မင်းရပြောင်းဉဏ်ချက်ပဲကွာ။အဝေးကိုရောက်သွားပြီးဖြစ်တဲ့ဘားစိန်နဲ့ဆင်မင်းကိုကြည့်ပြီးဖုန်နဲ့တယောက်ကတော့တဘောတွေကျလို့ရှင်မော်နေခဲ့ပါယ။ကြီးတကောင်လုံးអော်လိုက်ပြီးတဲ့နောက်မှာတော့ ဘားစိန်တို့ပြည့်ထွက်သွားတဲ့တောအုပ်ထဲကိုဖြီးလီတဲ့ခြေလန်းလေးနဲ့လိုက်သွားခဲ့ပါလေတောအုပ်ဆန္နာကိုရောက်တဲ့အခါမှာတော့တော်ကြီးတစ်ကောင်ကအော်လိုက်ပြီးပုနေရဲ့ပခုံးပေါ်မှာတာပြီးတော့နားပါတယ်ပုနေကခြေကဲရဲ့ကောင်ကိုအသာလက်နဲ့အုပ်လိုက်ပြီး"ကဲမင်းကောင်နေလိုက်သွားပြီလား""ကောင်းနေအလို့မပြီးနဲ့ကွာဟုတ်ပြီလား"ဒီလိုပြောလိုက်တာနဲ့ပခုံးထက်ကခြေကဲကရုတ်တရက်ပဲပြန်တန်းသွားပါလေပုနေတရားကတော့ခြေကဲတစ်ကောင်ပြန်တန်းသွားတဲ့နောက်ကိုလိုက်သွားခဲ့ပြန်ပါလေ သူလိုနဲ့ပြမတော်လေးတစ်ခုနာကိုရောက်လာပြီးသူတင်နာတာတဲ့ဆုံးလင်းစွာပဲဘားစင်နိုနယောက်ကိ ओ, ုတွေ့လိုက်တာကြောင့်တဟန်တော်ဖြစ်သွားပါရင်မြေပြင်မှာလဲပြုန်နေပြီးဖြစ်တဲ့ဘားစင်နဲ့ဆင်မင်းတို့ရဲ့ခနာကုံနဲ့မှာတော့နာနေတဲ့ជីကန်းတွေကိုချက်လန်းလိုက်တာကြောင့်ជីကန်းတို့လည်းတောင်းပြန်တစ်ဖြက်ဖြက်ခ ਾਇ မ်းပြီးတော့ဟိုဝေးဒီဝေးလှုပ်ပြီးမဝေးမနီးကိုပြန်ထန်းသွားကြပါ යි ဘားစင်နဲ့ဆင်မင်းတို့ရဲ့ခနာကုံနဲ့မှာလည်းជីကောင်တွေကနာပြီးဆိတ်တာကြောင့်အပေါက်တွေဖြစ်သည်ဒီကရုပ်စီကျနေပါရင်မျက်နှာပြင်မှာတော့ เดี๋ยวอาทิตย์ถัดนี้เวไป追หยับพี่พวกတို့นี่กันค้างเนี่ยโตပြောရမှာပါดีတော့มาพู่นน่ะแหละบ้าໃສນ ོས་ ຊີကိုຈင်ແກ້ຕໍ່ໄປເດີ້ຂະຍາບາລຸຈင်ລོ་ເລບາຮັ້ນບາລຸເລບາປຸມເມລິນລິນປ ્યો ຊັ້ນມາບາດີມາງ້າປຸມເມລິນລິນປ ્યો ໄປບີກວ່າເມງກະດາມາປ ્યો ດາຮັ້ນປີຕໍ່ງ້າກໍວ່າເຫຼົ່າຈັນຈິນນີ້ເດີ້ງ້າກໍອພູជីສຸດປີຕໍ່ຊໍມາດວດຈິນຊັ້ນມານະກວ່າເກເມນີ້ບໍ່ມາມາຕັດໄດ້ເນາະຫມຸນລະເມງກະປຸມເມລິນລິນປ ્યો ငါပြောရတာပေါ့ကွာမင်းဖိုးတဲ့စီကပန်းမကြီးကိုရမရပြန်စင်းစားပြီးတော့မှန်မှန်မှန်ပြောအေးဘာမှမတိဘူးဆိုလိုကတော့မင်းတို့နေအောင်လုံးကိုကြီးကန်းသာကြွေးရနိုင်မယ်ကြာတယ်ကွာဟောင်နေခုနေကအဲ့လိုပြောပြီးကြီးတကောင်လုံးအောင်လိုက်တဲ့အခါမှာတော့ဘယ်ကမှမသိပဲတော်ကြီးကန်းတွေကရောက်လာပါတယ်ကြီးကန်းတကောင်ကဖိုးနဲ့ရဲ့ပခုံးထက်မှနားရင်နဲ့မြေပြင်မှာလဲနေတဲ့ဗစိန်ကိုကြီးလို့စူးစူးဝါးဝါးပဲအောင်ဟဲလိုက်ပါချုပ်ကအမှန်ကိုပြောတာဗျာ ဂျုံနာမုံနာတို့ခမားရဲ့ကိစ္စလေတကယ်တော့အကျုပ်ဖိုးတွေစီမှာဗရမျာကြီးရှိတယ်တကယ်တော့အကျုပ်ကဖိုးတွေစီမှာဗရမျာကြီးရှိလေမလားဆိုတဲ့အတွင်းနဲ့ပါဒါပေမဲ့ဖိုးတွေကိုဟိုနှစ်ယောက်ကစပြီး쫓ကြတယ်လေအကျုပ်ကလည်းအဲ့ဒီနှစ်ယောက်ကိုမေးပြီးဖိုးထိမဲ့ဗရမျာပြစ်စီမပြောနဲ့ကြောက်ခဲတက်လုံးနေတော့မတွေ့ဘူးတဲ့ဟိုနှစ်ယောက်ကလိမ့်လာလဲပြစ်ကျင်ပြစ်မှာဗောဗျအဲ့ဒါအကျုပ်ကအမှန်ပြောရမှာလာအေးလေတက်တလောတော့ဝင်လိုက်မယ်ကွာဒါပေမဲ့ငါတို့အဲ့ဒီနှစ်ယောက်စီလိုက်ကြမယ် သူတို့ပဲတို့ထွက်သွားကြမလားတည်လားဘလို့လေးဗျအဲ့ဒီညကခမင်းနဲ့အတူနေတာလေဟာကွဒီတော့မှဗစိန်ကတုတ်တန်နဲ့မှတွေးရတဲ့ခင်တို့တို့နဲ့ပေပေမမလူနှယောက်ကိုပြောလိုက်ပါလေဟာသူတို့နဲ့ငါကဘာမှမဆိုင်ဘူးကဆိုးဆိုးကပြောလားမတည်ဘူးလေဗျခမင်းရဲ့လူတွေမဟုတ်ဘူးလားဗျမဟုတ်ဘူးကမင်းမနဲ့ကတဲတဲကိုယောက်လာကြတာသူတို့ကိုထားပြီးထွက်သွားတာမင်းတို့နဲ့တွေ့တာကွဖရဲကြီးဒါဆိုသူတို့စီပြန်သွားမှာဖြစ်မင်းဗျာ နေမကောင်းกว่าသူတိ huh ု connection. ့ก็ရှိပါมล่ะไม่ရှိหรอกโว่ะพวกตื๊อเบยตว้าเลยรอตี่ดิฮ่าถ้าดาดาโซเลยเดี๋ยวเดี๋ยวเซมากว่าขอลาแบ่ลูรอเดี๋ยวหลาเม๊บ่ะเก๋ถ้าโซไลตว้าจะเมฝูแหนกะไอ้หลิวเปียวบิบ๊อเซ็งโกซ้วยจูไลบิรอเซ็งเม็งโกเลยซ้วยจูไลไปเก๋ต้าจีต๊อจีงกว่าฝูแหนกะไอ้หลิวเปียวบิปะค้งหม่อกาจีก่องโกค้องก่อตับเบยไลดาจ้าวจีกันเลยยุติเยเปลี่ยนนั้นถั่วกว่าตว้าเกไปเก๋ ငါတို့ဖလာစကန်ကိုတွားကြတာပေါကွာဖြစ်တယ်မလားမဖြစ်လို့လဲရမှမှာမဟုတ်တာဗျအဲ့ဒီညကနေထွက်လာပြီးတာနဲ့ခလန်လန်းမှရှိတဲ့ချုပ်မုတ်ပင်ကြီးရဲ့နောက်ကဂင်ဒိုတို့လူတယောက်ကသူတို့ကိုကြည့်ပြီးကျင်းတဲ့ပီတီဖြစ်လို့ဒီညကနေလျှက်ထွက်သွားခဲ့ပါတယ်သူတယောက်တည်းမဟုတ်ပဲပေမေမမနဲ့လူတယောက်လည်းပါသွားခဲ့ပါတယ်အဲ့ဒီလူကတော့ဦးနဲ့ရောဗဆင်ရောစိတ်မင်းမှလုံးဝမသိပါဘူးကြီးကောင်လေးကအဲ့ဒီညကိုရောက်လာကြပြီးဝိခဝိခနဲ့အော်ဟစ်နေပြီး ပောက်စိန်တို့ထွက်သွားတဲ့နောက်ကနေအိုဟိပြန်တန်းလို့လိုက်သွားပါလေ။ဒီတော်မှပဲအဲ့ဒီနေရာကတိတ်ဆိတ်ငြိမ်သက်သွားပါလေ။ဒါပေမဲ့တောင်လေးတစ်ကောင်ကဖြီးလေးတဲ့ခြေလမ်းလေးနဲ့တရွယ်လျှောက်ပေါဘောကိုဖြစ်သွားတာကြောင့်တချို့ချို့နဲ့အတန်းလေးတစ်ခုတော့ဈာနေရပါလေ။ကျုံးမကြီးတပင်ကိုလူတစ်ယောက်ကပောက်စိန်နဲ့ခုတ်ပြနေပြီးသူ့နဲ့ခလန်းလမ်းမှာရှိတဲ့တပင်အောင်မှတော့လူတစ်ယောက်ကရှိနေပြီးအဲ့ဒီလူကတော့ကာကေယောင်ယူနီဖောင်းနဲ့ပါ။တပင်ကိုပေါက်နေတဲ့အတန်းကစိကြဲမှန်မှန်ရှိနေပြီးဒီတန်းကတော့ ယူနီဖောင်းဝတ်လူကကြားနေပုံရပြီးအိပြော်ချင်းတော့မရှိနိုင်မဟုတိခုတ်တန်းတန်းတိုင်းမဲ့တူစင်းသားနေချင်းဖြစ်လိုက်ပြီးဈေးကျတိုင်းမဲ့ခြေလက်တွေကလောက်ခါလုံးနေခဲ့ပိုင်ဒီဝိုးမှပဲတော်ကြီးကန်းကောင်ကယူနီဖောင်းဝတ်လူမီနေတဲ့တစ်ပင်အထက်ကို拉ပြီးတော့နားပါရင်ကြီးကန်းကယူနီဖောင်းဝတ်လူရဲ့ရင်ဘတ်ပေါ်ကိုမဆင်ချသွားခဲတာကြောင့်အဲဒီလူကဒေါပသွားပြီးတော့អော်လိုက်ပိုင်ဟာဆရာလေးဘလို့ဖြစ်တာလဲဗျသူ့ရဲ့အတန်းကြောင့်တစ်ပင်ပေါက်နေတဲ့သူကအပေါက်ကိုရိုက်လိုက်ပြီး ယူနီဖောင်းဝတ်ထားတဲ့လူကိုအ�ဲခက်ပြီးတော့မေးလိုက်ပါလေဒီမှာကွာជីကောင်မယမ်းလိုက်တာငါ့အပေါ်ကမစင်စုံတော့လေကွာကောင်းတာပေါဆရာရဲ့ညကောင်းတာဗောဗျတိခုတ်သမားကအဲ့ဒီလိုပြောပြီးယူနီဖောင်းဝတ်သူစီကိုယောက်လာလိုက်ပြီးတော့ကဲပြီပြီဆရာနောက်ထပ်တပင်သွားကြမယ်နေုံကွာငါနာအောင်မဲကွာအချိန်မရှိတော့ဘူးကွာနောက်နေ့မှပဲခုတ်တော့ဟုတ်ပြီလားဟုတ်ကဲ့ပါဆရာလေးနေုံမြဒီကောင်ကိုကျွန်တော်ပြစ်လိုက်ရမလား ကောင်းတာပေါကွာအမီရတာပေါဒီခါမှာတိခုတ်သမားကတောက်လီခွားနဲ့အတူလောက်ဆာလုံးတစ်လုံးကိုနှိုက်ပြီးတော့ជីယောင်ကိုလှမ်းပြီးတော့ပြစ်လိုက်ပါတယ်တင်မြန်လိုက်တဲ့ဖြစ်ချင်းជីကောင်စီကိုလောက်လေတီးတော့မရောက်သေးပဲជីကောင်ကအိုဟေးလို့ပြန်တန်းတော်ခဲ့ပါ යි ជីယောင်ကိုပြစ်တယ်ဆိုတော့လွယ်တယ်ချင်းလို့လားကွာဟမ်အယမ်းကိုလှင်းနေအောင်ကွာမင်းတို့တွေကညီမတိလို့ပါကွာညီတိလို့ကတော့ជីတဲ့ကောင်မကရနိုင်ပါလေအတန်နဲ့တူတော့ နားကိုလူညောင်ရောက်လာပြီးခင်ໂດတို့အသားမင်းမင်းနဲ့တယောက်ကတော့ပင်မင်ပပန်းနေပါဟာပူရှက်နေဖူးထောင်လို့ပါလားဘာလာလို့ကြာတာလဲမင်းတို့ကတစ်ပင်လာခုတ်လာတော့မဟုတ်ပါဘူးနော်ဒီမှာတစ်တော်ဝန်ထမ်းတွေရောက်နေတယ်ကွာဒီခါမှာယူနီဖောင်းဝင်းတဲ့သူကဒါပူရှက်မို့လားစျေးဆိုင်သားနေဟုတ်ပါတယ်ဆရာစိုးရဲ့ဘာလဲကွာတစ်လာပြီးတော့ခုတ်ခုတ်တာလားမဟုတ်ရပါဘူးဗျာကျွန်တော်တို့ကပြားဖို့ထွက်လာတာပါဗျာ ကြပါဒါကွာမရပါမလားဗျအဲ့ဒါကြောင့်နောက်တစ်ခေါက်ပြန်လာတာဗျဘေဦးပြန်ညမှာလဲကျော်ဦးပြန်မှာပေါ့ဗျဒါပေမဲ့ဝင်ไก่เหมียงพญามาตองเน่นนี่ดาဗျบ้าผิดโลเลยกวอ๋อဝင်ไก่เหมียงมาหลุดิอลางๆ widetilde โลဗျเฮ้บ้าผิดโลเดลไม่ติบอบูဗျน้าเลเดตูรีပြောหรอกจี้ทูโลตีดาอะเดบะลูๆจีว๋นทูดาเนဗျตะกูလုံးมาจี้ก๋องนี่ปอกใส่ขันน้ายาดาဗျဟုတ်ดิซี่ยลี่เย တလုံးကလည်းမအုံမြောင်မှာလူတယောက်တေးနေတာတွေ့ရတယ်။အေးငါတို့လည်းကြားတယ်ကွာဘလို့ဖြစ်တာလဲပြောစမ်းပါဦး။တည်တဲ့သူကဖိုးထိန်လေ။ဆရာလေးတို့တိတ်မှပါဗျာ။ဆရာလေးတို့နဲ့ပြီးခဲ့တဲ့ခေါက်ကရေနံချောင်းမြောင်မှာတိတ်ခုတ်လိုက်သေးတယ်လေ။အော်အေးတည်တယ်ကြားတယ်။တကယ်ပဲជីထုတ်လို့တေးတာလား။အဲ့ဒီလိုပဲပြောကြတာပဲ။အောင်းဆရာမကောင်းဘူးလား။ဒါဆိုမင်းစောစောကជីကောင်ကိုပြလိုက်တာမကြောက်ဘူးလား။ဘာလို့လဲဆရာလေးရဲ့။အော်ជីကောင်တွေကအခုလိုလူတက်ကောင်တွေဖြစ်နေပြီဆိုတော့ မင်းတို့ကို따ပြီးစော်ကားတာကြောင့်မင်းကိုလေကြီးကောင်တွေကထိုးတတ်မှမကြောက်ဘူးလားလို့။အော်ဆရာလေးကလည်းဗျာ။ဗာမများလေလို့ကျွန်တော်ကမကြောက်ပါဘူးဗျ။ဂျုံရင်ကြလည်းမဖြစ်ပါဘူး။ជីတို့တာကြောင့်တေးရတယ်ဆိုတာဘယ်လိုမှမဖြစ်နိုင်ဘူးလေဗျာ။ကဲပါကဲပါ။ဓာရီထားလိုက်ပါတော့ငါတို့စကန်ကိုပြန်ရမယ်။မင်းတို့နေရာကဘယ်ကိုသွားကြမလဲ။ဂျော်အုပ်ပြန်ရမှာလား။ကျွန်တော်တို့ကမပြန်သေးပါဘူးဗျာ။ဘာလို့လဲဟ။ကြားဆက်ပြီးဖုတ်ရအောင်မဲဗျာ။ជីနေချောင်းများဘက်ကိုသွားကြည့်မယ်လို့ เอ๊ะบากวะดาเพิ่นเลย蛾รุสแกนมานาจ่องเลยกัวเฉฉิงม่ามไม่ชิรอรากัวมะเน่มาตั้วจะบ่อโหไอ้หลูเป๋ใส่กู้ท้าบะเลยจ้าตรุรี่ถั่วต๊อราเน่ไอ้เนี่ยมาชิเดะตึบเป็นนาโก๋ร่อจู้เม็งไก้แทบ่อโก้จี้ก่องงาลาบี้รอนาบะเลยตะแยเลี้ยมเน่าโก้เล่นแผ่จี้โลอ๋อหิหนีเก๊บีจี้ก่องงาตรุรี่เลี่ยวถั่วต๊อหยอกเปี่ยนนันต๊อบะเลยอะตันจาเร่คามาร่อจี้ก่องงาดูลีี่ยวโก๋เมินดื่ต๊อบีจี้ก่องงาอ๋อไลบี้รอตรุรี่เลี่ยวสีโก้ตฉิงโนเปี่ยนต๊อโล ဖူရှန်ဆိုတဲ့သူရဲ့ဥကောင်းကိုအရှိန်နဲ့ထိုးစင်းသွားပြီးသူ့ရဲ့နှံသေးချွံ့ချွံ့နဲ့ပေါက်ဆိတ်လိုက်ပြီးရုဒိယပဲပြန်ထန်သွားပါလေ။အာအော်ជីကောင်အတင်းရင်းလိုက်တာကွာ။ဟာဖူရှန်ကတော့ခံကောင်းတာပဲကွာ။ဒီလိုပြောပြီးတော့သူ့လက်ထဲမှာရှိတဲ့လောက်လေးကောင် ਨੇ လမ်းပြီးတော့ပြစ်လိုက်ပါလေ။ခလန်လမ်းမှာရှိတဲ့တိတ်ကိုင်းတနေရာမှာနားနေတဲ့ជីကန်းကဒီကိုခွင်းလာတဲ့လောက်လေးတန်းကြောင့်ရုဒိယပဲထပြန်သွားခဲ့ပါ යි ။ဒါကြောင့်စိန်ငလာပြစ်လိုက်တဲ့လောက်လေးက ជីកံကောင်နားနေတဲ့တိတ်ခိုင်းစီသာထိမှန်သွားခဲ့ပါ යි ။သူတို့တွေကရှေ့ကជីကံကိုအာယုံဆိုင်နေတာကြောင့်သူတို့၃ရောက်ကိုတော့နောက်ခជីတွေကဝင်ပြီးတိုက်ခိုက်တာကိုခံလိုက်ရပါလေ။၄ရောက်သားလေးခြေဦးတည့်ရာပြေးသွားကြပြီးတော့ជីကောင်လေးကလုံမပေးပဲလက်လန်တိုက်ခိုက်တာကြောင့်ဒူလီရောက်ကတည့်အောင်တခွေးတပြားစီဖြစ်သွားပါလေ။ဒီတော့မှပဲခဲလန်းလန်းကជីကောင်ရဲ့အတန်ဆူဆူဝါးဝါးကြောင့်ဒူလီရောက်ကိုတိုက်ခိုက်နေတဲ့ជីကောင်လေးရုတ်တရက်ပဲမိုးပေါ်ပြန်တန်းလို့တက်သွားပါလေ။ဟာကျော်ပါသေးရဲ့ကွာ။ ကြည်ကောင်းနေထိုးဆိတ်လို့လူတွေရဲဆိုတာဟုတ်နိုင်မေကွာကြည်စန်းတခါပဲအစိတ်တာခင်ရတာတော့တော်ကိုနားရဲကွာတခုတ်လို့တာစိန်ကလာကသူကောင်းကိုပုတ်ပြီးတော့ပြောပါရင်အေးကွာတော့တော်ကြကြတာတိုက်ခိုက်ခင်ရနေစွတော့ငါတို့လည်းကြီးထိုးလို့တေးနိုင်နေကွာကဲဖိုးချန်ငါတို့တွေလင်းမဖြစ်မေကွာဖိုးထောင်းရဲ့ဇကားကြောင့်ဖိုးချန်လည်းအဝေးကိုလှမ်းကြည့်လိုက်ပြီးမျက်စိမျက်နာပြက်ပြီးတယောက်ကိုတယောက်အသေးပေပါပါကြည့်လိုက်ပြီးတော့ဒီနေရာကနေထွက်ပြေးလာခဲ့ပါ ဟဲ့လူတွေဟဲ့လူတွေဘလို့ဖြစ်သွားတာလဲဗျဘယ်လိုတော်မလို့လဲစကားမလိုက်တော့ဘူးလားတို့တို့ညောက်ကိုကြည့်ပြီးတော့မောင်မောင်ဆိုးကတဟန်တော်နဲ့မေးပါလေခေါ်လူတွေကဘာဟုတ်သေးလို့ပြေးတာလဲဗျဘာလို့များပါလဲဗျစိန်ငလာကပြောတာကြောင့်မောင်မောင်စိန်ကအဲ့ဒီလူစုကိုလှမ်းပြီးတော့ကြည့်လိုက်ပါလေတို့တို့လည်းငါမသိပါလားလူစိမ်းတွေဖြစ်မဲ့ချင်ပါလေကွာမင်းတို့တို့ကိုကြည့်လားမောင်မောင်ဆိုးကစိန်ငလာကိုကြည့်လိုက်ပြီးတယောက်ကူတော့တိတယ်ဗျ မင်းတီတာဘာတူလဲ။ဟိုအဖို ओ, းကြီးကိုတော့မတိဘူးဗျ။အဲကျန်နေနှစ်ယောက်သေးကတယောက်ကဗါစင်တယောက်ကစိတ်မင်းနေဗျ။အိုးဆရာလေးတို့ဘဲခွက်ဘက်ကိုအစ်ပြင်းထောင်ဆိုင်နေတာလေဗျ။ဖိုးနေဆိုသူကမေးလာခြင်းဖြစ်ပါ ய் ။ဟုတ်ပါတယ်ဖိုးရ။နို့အဖိုးကဘာတူလဲဗျ။မောင်မောင်စိုးကမေးလိုက်ပါလေ။မင်းတို့ကတစ်တော်ဝင်နေနေဆိုတော့ငါတို့တော့တိတ်ကြမှာမဟုတ်ဘူးကွ။ဒါပေမဲ့မင်းတို့ရဲ့မိဆွေဖြစ်တဲ့မောက်ဆူကျော်နှစ်ယောက်ကတော့ငါသိတယ်ကွာ။ ကိုပြောပါအောင်ဗျကိုလင်းနဲ့ကိုပိုက်ညာသူတို့နှစ်ယောက်နဲ့တည်တာလားတည်တာပေါ့ကွာရင်းနေတာပေါ့ဒါရောက်လဲမင်းတို့ကိုဒုက္ခပေးတဲ့ကြီးကောင်တွေကိုငါကတားလိုက်တာလေဘလို့ဘလူအော်အဝေးကလာနေကြတဲ့မင်းတို့တိုက်ခိုက်ခံနေရလို့မင်းတို့၂ယောက်ကိုကြီးကောင်ကတိုက်ခိုက်တာမြင်လို့ဖိုးနဲ့ကောင်ကတောင်းပန်လိုက်တာကွာဒီခါမှပဲမောင်မောင်စိုးတို့ရောတတိထားမိပါရင်တို့တွေတိုက်ခိုက်နေတဲ့အချိန်မှာတော့အဝေးကကြီးတိကောင်ရဲ့ သူသူဝါဝအော်တန်ကိုကြားရပြီးသူတို့ကိုတိုက်ခိုက်နေတဲ့ကြီးကောင်တို့ကထပြေးသွားတော့ဒိတိပြုံမိသွားပါလေ။ဒါကြောင့်ဖုန်းနဲ့ဆိုတဲ့သူကိုတအံတော်ဟောကြည့်ပြီးတော့ကြီးလိုအောင်လိုက်တာကခမားလား။ဖုန်းနဲ့ကရီးပါလေ။ခမားကကြီးစကားနားလဲလို့လားဗျ။ဆိုပါတော့ကွာ။တကယ်ကိုအံဟောစရာပဲဗျ။ဘာအံဟောစရာရှိလို့လဲကွာ။လူဒီတောင်တယောက်နဲ့တယောက်ဘာသာစကားချင်းမတူတာပဲကွာ။ဒီတော့တယောက်ရဲ့စကားကိုတယောက်နားလေဖို့ ตุบถากุบถาတောင်ပြန်ပြီးတော့တင်ယူရတာပဲဒီလိုပဲပေါ့กว่าလူเนี่ยတတိဆန်လည်းဘာธุလဲกว่าတင်ယူရင်ရတာပေါ့မဟုတ်ဘူးလားဆိုပါတော့กว่าတတိဆန်ရိုင်းဆိုင်းနေဆိုရင်လူတွေကခြေဟန်လက်ဟန်နဲ့ပြောကြဆိုကြတယ်ဟောကာလကြာလာတော့နားလည်ပြီးတော့လူခိုင်းတာไล่ပြီးလှုပ်တော့တယ်လीဥပမာပြောရမေးဆိုရင်ဆက်ကဲထဲကတတိဆန်นี่လူပေါ့กว่าမင်းတို့កောင်នេះကိုတိုက်ခိုင်းနေလို့ငါជីកန်းនេះကိုអោပြီးတော့យកខိုင်းနေဆိုတာមင်းတို့រីយုံ냐လား ย้อมมาเลยเปียย้อมมาเลยหอบีเนาะแท้เมนโงกูจีกันนี่ไม่ตะไข่อ๋องากุญญีแม้กว่ะเปียขะเหมียวปิ๊ดไหลตาจนอรุ้กุนอแท้ตะไข่เดอ๋อเอรี่โหล่ดามะหอบป่าวกว่ะผิดละแกยินเปล่าดาบายาบาเรเปียบาไม่เปียวๆจีซุตินมาอีเอร่าจองงากุรอตะคุกุญญีเบ้บาเมนโนเนี่ยตื่ไหลเดนิยอกกะบะดูฤิแลกว่ะอ๋อตูรุ้กะใจสไกงาฟูแช่เนฟูดอม ခင်တို့တို့လူနဲ့ပင်မေမပါလူမဟုတ်လားဟုတ်ပါတယ်ဗျာဟုတ်ပါတယ်သူတို့ပြောတာဖြစ်နေလားဗျအဝေးကမြင်တာဆိုတော့တိတ်တော့မသေးကြဘူးအခုသူတို့ပြောတဲ့လူမဟုတ်ဘူးလားနာမည်တော့မသိဘူးဗျကျုပ်မြင်တာတော့ပင်မေမပါပါရဲ့ခင်တို့တို့ရဲ့ပဲဒီလိုဆိုတော့သူတို့ပဲပဲပေါ့ဟုတ်ပြီဗျာသူတို့ကဘဲတို့သွားကြပါလေဘယ်ကလာကြတယ်ဗျဖုန်းကစင်ငလားကိုမေးလိုက်ပါတယ်သူတို့ပြောတာတော့အဲဝင်ไก่မြောင်ပြားဘက်ကလာကြတာတဲ့ အလောင်းတလောင်းလည်းတွေ့ရလို့ပြောတာပဲ။ဟေးဘာဖြစ်တာလဲ။သူတယောက်ကအကြီးကောင်နေထိုးလို့တေးသွားတာအဲ့တလောကလည်းဖိုးဒိတ်ကကြီးတိုးခံရအောင်လို့တေးရတာလဲ။နေမောင်သူတို့ကဖာလာကိုဘာလို့သွားတာလဲ။ဖိုးနေကဘာစိန်ကိုကြည့်ပြီးတော့ပြောလိုက်ပါယ။ဒီလိုဆိုတော့သူတို့ကရွာကိုပြန်လာနိုင်မယ်။ဟာသူတို့ပြောတာတော့မပြန်သေးဘူးတဲ့။ရှင်လန်ចောင်းမြတ်ဘက်ကိုသွားပြီးတော့ပြောက်ဖို့တောင်းမယ်လို့ပြောတာပဲ။ဘာကွာ။ तू ဟာအဲ့ဒီလို့ပြောတာလား။ဟုတ်ပါဗျာဟုတ်ပါ အဲသူတို့ပြောတာဖြစ်နေနေကွာဒါနဲ့နေပေါင်သူတို့ကဘာလို့မင်းနဲ့အတူတူမရှိတာလဲနေကတော့သူတို့ခမားတို့ကိုလှမ်းကြည့်ပြီးတော့ထပြေးသွားကြတာပဲဟုတ်ပါပြီသူတို့တိတ်ကြပါပြီကဲရှင်ရန်ချောင်းပြဘက်ကိုလိုက်ကြတာပေါ့ကျုပ်တို့ကနေခဲ့လို့မရဘူးလားဖဆိန်ကပြောလိုက်ပါရင်ဒီလိုဆိုတော့ဖုန်းကပြုံးပြလိုက်ပြီးခေါင်းကိုယမ်းလိုက်ပြီးတော့မင်းတို့ကိုဘာကြီးကောင်မှဒုက္ခမပေးတော့ပါဘူးကွာဒီလိုပြောပြီးဖုန်းကရှီကနေဥဆောင်ပြီးထွက်သွားတာကြောင့် ဖဆိုင်နေစင်မင်းတို့လေအနောက်ကနေခက်တွတ်တွချီလန်းနေနည်းဓာတ်ပါသွားကြပါဘ။ဟုတ်ကဲ့ပါဗျာဒီနေ့မှာပြည်သက်တွေနားစင်နေရတဲ့ဇလန်းလေးကတော့စာရေးသူကိုပိုင်ရေးသားထားတဲ့ကြီးလူဖုန်းနဲ့မိษาတော်ကြီးအပိုင်းနှစ်ကိုနားစင်ပေးရတာပါဆက်လက်ပြီးတော့လည်းအပိုင်းသုံးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးမှာဆောင့်မျှော်နားစင်အပိတ်ကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်အ í ချမ်းသာခြင်းကိုယ် í ကျမခြင်းနဲ့ပြည့်စုံပြီးတော့စီဘာလက်လာပါများ DJ လာတိုးတဲကြပါစေဗျာ